စာပလင်းနှင်းမောင်နဲ့မမင်းဖြူမမန်ပြောရှာချင်းမင်းတင်ခါရဲ့လက်ရမွန်စာတစ်ပုဒ်အပိုင်း7ဒီစာအုပ်ကိုဖတ်ရှုခွင့်ပြုပါလို့ရှာချင်းနဲ့သက်ဆိုင်သူများအားခွင့်တောင်းလိုက်ပါတယ်ရှင်ဒီတော့ကွာပထမဆုံးအဆိုကိုစဉ်းစားဖော်ထုတ်ရအောင်အဲ့ဒါကမောင်အေးဆောင်သည်ထောင်ထဲသို့ပြင်းမှုမကျွလွန်ရပဲရောက်လာသည်လို့ရတယ်ပထမဆုံးအဆိုကိုမူလလို့ခေါ်တယ်အင်္ဂလိပ်လိုတော့ thesis လို့ခေါ်တယ်မူလနဲ့ဆန့်ကျင်ဘက်ဖြစ်တဲ့အဆိုတစ်ခုကိုထပ်ပြီးစဉ်းစားရပြန်တယ်အဲ့ဒါကမောင်အေးဆောင်သည်ထောင်ထဲသို့ပြင်းမှုတစ်စုံတစ်ခုကျွလွန်၍ရောက်လာသည်ရေလို့မူလအဆိုနဲ့ဆန့်ကျင်တဲ့အဆိုတစ်ခုစိတ်ကူးတစ်ခုရလာတယ်မဟုတ်လားအဲ့ဒါကိုအင်္ဂလိပ်လို antithesis မြန်မာလိုတော့ပဋိပက္ခလို့ခေါ်တယ်အဲ့ဒီမှာစဉ်းစားရင်အဆိုနှစ်ခုလုံးဟာမောင်အေးဆောင်ထောင်ထဲသို့ရောက်လာသည်ဆိုတဲ့အချက်ကိုမငင်းကြဘူးငင်းနေတာကပြင်းမှုကျွလွန်ပြီးရောက်လာတယ်နဲ့ပြင်းမှုမကျွလွန်ဘဲရောက်လာတယ်ဆိုတဲ့အချက်ကိုပဲငင်းနေတာမဟုတ်လားဟုတ်ပါတယ်ကိုစိတ်ပါဒီတော့မောင်အေးဆောင်သည်ထောင်တဲတို့တစုံတစ်ခုသောအကြောင်းကြောင့်ရောက်လာရသည်ဆိုတဲ့တတိယအဆိုတစ်ခုရတယ်အဲ့ဒါကိုအင်္ဂလိပ်လို synthesis လို့ခေါ်မယ်မြန်မာလိုတော့တမူဟဒီလိုခေါ်မယ်အဲ့ဒီတတိယအဆိုမှာလုံလောက်တဲ့အဖြေမရသေးရင်တတိယအဆိုကိုမူလနေရာမှာထားပြီးဆက်လက်စဉ်းစားရပြန်တယ်။နောက်ဆုံးမှာသဘာဝကျတဲ့အဖြေကိုရတော့တာပဲမောင်ဝိစာ။ကျွန်တော်ဒီကိုစိတ်ဖွားကိုလွန်စွာအံ့ဩမိလေသည်။သူဒီတောင်ကိုတင်းချိုင်းကုန်းမှာသူ့ဘာရာစာတူးမြတာဖြစ်ပါလေ။အဖေချောင်းဤမြဒီအထွေးခေါ်တာမကအင်္ဂလိပ်စာကိုပါတက်ကြွနေရသည်။ကျွန်တော်ဒီကိုယ်စိတ်ပွားနှင့်ပတ်သက်၍အမျိုးမျိုးပုံပုံတွေးတော့ယုံမြမကမေးလဲမေးမြန်းကြည့်မိပေသည်ဆရာစိတ်ပွားရဲ့ခမရကလည်းတိုးလာကြည့်လားဗျာဟုတ်ကျွန်ုပ်ကပြောလိုက်ရတလုံးတပါးသာမှဝင်ရောက်ပြောဆိုခြင်းမပြုသောကိုရင်ကားကတော်ပြီလားဗျာကိုစိတ်ပွားကထောင်ထဲရောက်မှအင်္ဂလိပ်စာကိုတောင်ထောင်ကျနေတဲ့အရာရှိတယောက်စီမှတင်လိုက်တာအခုဆိုရင်အင်္ဂလိပ်လိုတောင်ကောင်းကောင်းကြီးတက်သွားပြီဗျတထောင်လုံးကသူ့ကိုProfessor ပညာရှိကြီးလို့ခေါ်ကြတာပဲ Professor စိတ်ပွားပေါ့ဗျာဟုဝင်ရောက်ပြောဆိုလေသည်ထိုနေ့ကကျွန်ုပ်တို့၏ကြိုတိုင်း၌ကိုစိတ်ပွားသည်အချိန်ဖြုံး၍စကားပြောကရည်နွေးချမ်းကုန်မှပြန်၍သွားလေတော့ဤကိုစိတ်ပွားပြန်သွားပြီးနောက်ကျွန်ုပ်နှင့်ကိုဝင်ကသည်ဆက်လက်၍စကားပြောနေကြလေဤကျွန်ုပ်ကတွေးခေါ်နေပတ်သက်၍ကိုဝင်ကအားမေးမြန်းပြန်၏ဆရာကိုစိတ်ပွားပြောပြလို့သူ့ရဲ့တွေးခေါ်ပုံတော့သိရပါပြီဗျကိုရင်ကရဲ့တွေးခေါ်ပုံကလေးရောမသိရဘူးလားဗျဒီလိုရှိရဲ့ကိုရေးစာယခုအခါမှာခင်များနဲ့ကျုပ်ဟာကျိုးတိုက်တဲကိုရောက်နေကြပြီမကြခင်မှာတေးတန်းပေးခြင်းပေးကြလိမ့်မယ်ဒါပေမဲ့ကျုပ်တို့ဟာတေးတန်းပေးမလားမပေးဘူးလားဆိုတာကိုအတိအကျမသိကြဘူးဒီတော့ကျုပ်တို့တေးတန်းပေးခံရမလားမခံရမလားဆိုတာကိုစဉ်းစားကြရဲဆိုပါတော့ဗျာ။လုံးဆမ်းမအောင်ဗျာ။အဲ့ဒါအရေးကြီးပါလေ။ကျုပ်တို့ပထမဆုံးစဉ်းစားရမှာကဟောဒီကြိုးလိုက်ထဲမှာထည့်ထားတဲ့လူတိုင်းကြိုးပေးခံရသလားဆိုတာကိုစဉ်းစားရမယ်။အဲ့ဒီအဖြေထက်ပထမလုပ်ရမှာကတော့အချက်လက်စုဆောင်းရမယ်။တိုက်တဲကအုံနယံနေမှာတည်တည်ကြကြရှောက်ကြည့်စမ်း။ခေတံနဲ့တစ်မျိုးမိသွေးနဲ့တစ်ပုံရေးထားတဲ့စာတွေကျိုးပေးခံသွားရတဲ့လူတွေရဲ့စာတွေဒုတိယလောက်ကတော့နှိုင်းရှင်မှုလုပ်ရမယ်ကျိုးလိုက်ထဲမှာကျိုးပေးခံသွားရတဲ့လူတွေရဲ့စာတွေကိုတွေ့တာတော့ဟုတ်ပါပြီထောင်ထဲမှာနှိမ့်ကြည့်တဲ့သူတွေကိုမေးကြည့်ဖို့လိုပြန်တယ်ဒီတိုင်းမှာနေသွားတဲ့လူတိုင်းကျိုးပေးခံသွားရသလားလို့အဲဟာကိုရင်ကမေးမကြည့်ဘူးလားမေးကြည့်ပြီးပါပြီတရားမှမလုပ်ဘူးအကုန်လုံးကျိုးစင်တက်သွားရတာကြီးပဲတတိယလောက်ကတော့အဆိုချမ်းတစ်ခုပြုလုပ်ရမယ်။အဲ့ဒီအဆိုချမ်းကတော့ကြိုးတိုက်အတွင်းသို့အပိုးခံရသူအလုံးကြိုးပေးခံရသည်ဆိုတဲ့အဆိုချမ်းကိုပြုလုပ်ရမယ်။စတုဒ္ဒလောက်ကတော့စမ်းသက်ခြင်းလို့ခေါ်တယ်။
ဒီကြိုးတိုက်ကိုရောက်လာတဲ့လူတိုင်းဟာလူတန်းမှုပုံကံမှုတချို့မှုတွေနဲ့သာရောက်လာတယ်ဆိုတာဒါမှမဟုတ်တည်တံပေးလောက်တဲ့အမှုမျိုးတွေနဲ့သာရောက်လာတဲ့တယ်ဆိုတာကိုစမ်းသပ်ခြင်းပဲကျိုးတို့ကတော့ကြိုးတိုက်သေးကိုရောက်နေလေတော့ဘာမှစမ်းသပ်ခြင်းလို့လို့မရဘူးတွေ့သမျှလူကိုမေးကြည့်ရုံလောက်ပဲလုပ်နိုင်တယ်ပြီးတော့မှနေရာမှာတစ်ခုကိုချမှတ်ရတော့မယ်အဲ့ဒါကတော့ ဟုတ်ดิโจไรตุโปทาจินขะยะตุอาลองโจเปขะยะดีဆိုတော့နေ့ရမှာတကူကိုရတယ်ကိုရေးဆောင်ဟုတ်ကိုရင်ကစိတ်ရှည်လက်ရှည်ပြောပြလေသည်ဟုတ်တယ်ကိုလူတို့အဲ့ဒါဖြင်းမှန်းမဲကိုလူတို့နှစ်ယောက်စလုံးလွတ်မှာမဟုတ်ဘူးโจเปခံရမှာကြီးပဲဟုတ်မိသည့်ချိန်ကရောက်နေသည်မသိတော့ကိုစိတ်ဘွားကကြားဖြတ်၍ပြောလိုက်လေဤကျွန်တော်မှာโจเปခံရမည်ဆိုသည့်စကားကိုကြားလိုက်ရသဖြင့် လွန်စွာတုံလှုပ်၍သွားလေသည်ချွေမြာယိုဆင့်၍ထွက်လာပြီးလင်ခေါင်းထဲ၌နောက်ကြည့်ကြည့်ဝေဒနာတစ်ခုပင်ခံစားရလေတော့သည်ကျွန်ုပ်ကဤကဲ့သို့တုံလှုပ်ချောက်ချခြင်းဖြစ်တော်လေကိုရင်ကမှမူကျွန်ုပ်ကဲ့သို့တုံလှုပ်ခြင်းမရှိရုံမျက်မှာကရှာကိုစီပွားရေးလဲမီကိုကြိုးကွင်းဆွတ်ခံရမှာတည်တော့တိတ်ပြီမဆိုးရင်လာပါဘူးဗျာဒါမဲ့ကြိုးတော့တတ်တတ်ရက်ကလေးလောက်ခိုင်းပါဗျအစွန်းအစတွေထွက်နေတ
ကိုစီပွားသည်ကျွန်ုပ်တို့နှင့်အချိန်တော်ကြသည်ထိထိုင်၍စကားပြောပြီးနောက်ပြန်သွားလေသည်၎င်းပြန်သွားသည့်အခါ၌ကျွန်ုပ်နှင့်ကိုင်ကသည်ဆက်လက်၍စကားပြောဆိုနေကြလေတော့သည်ကျွန်ုပ်သည်ထိုချိန်၌တရားမြင့်အရေးကိုတွေးလျက်ကြောက်လန့်တုန်လှောက်ကကနာမငင်ဖြစ်၍နေပေသည်ကိုင်ကမှမူအင်းရဲ့ပြည့်ခြင်းမရှိဘဲအေးစိမ့်တည်ငြိမ်စွာဖြင့်စေလေတောင်းနေသည်ကိုတွေ့ရပေရာကျွန်ုပ်သည်အားမလို့အားမရဖြစ
ตีฮามาโรบ่าจุดดูเรียนเพิกาลิมโรโลกาจิมาชีชีเดมยาตีฮามาจิเวมโหลาบ่าถ้าเราทำบ่บ่าจุดดูมาจากินตีฮามาบ่าตีฮารอตีราเวปกุยสังเอเยนตีฮารานเนนักตีฮาราเวกว่าเรามาปอปีโรเขมยาเส้นอาจิลีจุดดูเย็นนาซงทาวิงาตีจีเมมโหลาซงซอตีเลตีทาวิงโอซงซอแทนสังบีพีดาบ่บ่า หูกูยังก็เปล่าเลยอ่ะเขมย่าเลยอ่ะตีอ่ะมันนี่ลิมมันจะบูเลยหูจะนึกกับเพียงวิมีอะไรดีที่รู้สิเลยกูยังจุดจุดมีอยู่อย่างจะแค่แต่ไม่วันจะเอาลูกกูกับตีมีเนี่ยล้วนสวยอะไรลูกอ่ะหูกูยังก็เปล่าเลยดีเปล่าเราไม่ว่าเลยกูยังหูจะนึกกับอาเดียวเพียงวิมีอะไรดีเขมย่าเราจะมาล่ามาสู้ไหนมั้ง จุดจุดมิวเซ่ฮะตอนนี้ว่าเนี่ยสาบีเสสันสิเกเรอีว่าเคลากรีกาท่าจะเก่งลูกหลานเคราบ่ะแต่ยังมาตัวอยู่ตายอยู่เนี่ยพี่หน้าบีตีเรือมาสิเก็บบ้าบูตัวเดียวเลยเช่นเนี่ยเต้นเต้ไม่เต้นจู่จริงเดียร์อะไรจีเวทีมิวเซ่มาแล้วเจ้าก็น่าสงสารเว้เจ้ามาตามยาเลยไม่สิลีรอทีมิวเซ่จะเจ้าสีมาเจ้าบีบ่ะ ดีจะเช่ากูรอเจ้าหนี้นะใช่ไหมก้าวพี่มีเด้หูกูเองอ่ะก็เปล่าเลยนี่บ่าวเขมียนว่าเจ้าตาสูบอย่ะกูเป็นเนี่ยแต่เสกแกมพี่อยากเป็นอะไรหูจะนึกว่าไม่อยากกูเองอ่ะก้าวอีท่าเสมากูยิ่งสาวแต่เสกแกเล่าสุรากะมีอยู่สิ่งเสกเล่ากูเปล่าละบ่าดีเล่ากันเลยงานเรื่องลูกศิษย์มาเล่าอย่างไรกันละงานเรื่องลูกศิษย์เด็กก็เจ้าอย่างเล่ากูเล่าสานี่อะไรอ่ะเปล่าหู เปล่าเลยดิดีสมองเขมยารู้แต่จะแกนิวไปดูกาเปลือกคำยูริมางาจาระเลยหูจะนึกกามีอะไรอ่ะชีกจวารอแต่นายแกเนี่ยแต่นายแกเสพเนี่ยคำมาสกับพี่สุกันเล่นจาระคำยูมาจู่ๆงาบีลุลิสีเดแต่เป็นกาแต่บีจู่ๆกาแต่แค่รับบ่ยานาไว้มารอแต่ยังงานจีรุ่ยเช่นเช่นสกับพี่จาระคำมาจู่ๆงาเลยเอ็งอะไรดีรู้เว แต่แค่จริงแค่อะไรเด็กนี่ก็ใช่เด็กแต่จะแกมีอะไรอ่ะกูแต่แค่ยังนี่ก็เปลี่ยนไปไม่ยอมกันและสาเหตุอะไรท่าจังรู้จริงเลยเช่นเช่นเสียใจแต่คำมาจู่ๆตีบีแต่ตัววันนี้รู้เรื่องบ่บ่ะถ้าก็เนื้อจะดีมาปูวิพีเลพีตาสีเด็กจู่ๆก็อิงอะไรเนี่ยมีมาตัววันนี้เสียใจแต่คำมาแต่แข่งกันยังเลยจู่ๆก็
Tazagan long and a kuma, tapega garipialu, garipiadelugo, tamidet, chosen teare. Jogaro, tazagan sibovia. Jo yen noachenama, ludamu de cupiaduare. Jogle ba, mamadiu. Degeta delua, bedubewa mele, jolamadiu. Jogu penora bevia. Jobuara di rabe pibi, teta bepibi, ba ma, sene lodi mobu, goiza. Who going aga, she liazwa, shimpia lady. ကျွန်တော်ဒီကိုင်းကားကြီးစကားကိုကြားရတော့ခနိုင်ကိုင်းကားအားလွန်စွာသနာမိတဲ့ကဲ့သို့လွန်စွာမှလည်းအံ့ဩမိလေသည်ပညာဉာဏ်ထက်မြက်ပါလေမျိုးရိုးစင်စက်လောက်ကန်ခဲ့သည်ဒါစားခန့်အလုတ်တစ်စက္ကန့်အလုတ်ကိုချိန်တဲ့ဝဲမြောက်စွာအမွေဆက်ခံထားသည်ကိုင်းကားအားနှစ်မျိုးမိပါသည်လူတို့သည်တမုတ်တရားဝန်းတစ်ထွားဆိုတဲ့ကဲ့သို့အမျိုးမျိုးပုံပုံသောနည်းဖြင့်အတမွေးကြပေသည်ထို့ထဲတွင် ကိုင်းငါတို့၏မျိုးရိုးစင်ဆက်အသက်မွေးဝမ်းကြောင်းကထူးဆန်းသောအသက်မွေးမှုဖြစ်၍အန်တရယ်လွန်စွာများလာကြောင်းစဉ်းစားမိလေသည်ကိုင်းငါသည်တုံလှုပ်ချောင်ချခြင်းမရှိဘဲပဂရိတည်ငြိမ်စွာစားတောင့်နေထိုင်လျက်ရှိသည်ကိုတွေ့ရပေသည်ကျွန်ုပ်မှာမူကားတရားမိအရေးကိုကြောက်လာသဖြင့်ထမင်းလည်းကောင်းစွာမစားနိုင်အိတ်လည်းကောင်းစွာမအိပ်နိုင်မှာကျွန်ုပ်၏ဒုက္ခကိုကြည်လျက်ကိုင်းငါကအောက်ပါတိုင်းဆိုလေ၏
ထင်းတယ်ကြောက်တဲ့လူများနှက်ခါသေးတယ်ဆိုတာတဲမှန်ပါလားတကယ်သေးတာကတစ်ခါမသေးခင်မှာတွေးပြီးသေးရမလောက်ဒုက္ခရောက်နေတာကတစ်ခါကဲကဲကိုေးဆောင်စူတောင်းစမ်းပါဗျာနောင်ဖြစ်လျာဘဝမှာအခုလိုကြောက်တတ်တဲ့သူမဖြစ်ရပါစေနဲ့လို့စင်ဖြစ်ရင်လည်းတိုက်စင်ကြက်ဖြစ်ရင်လည်းတိုက်ကြက်ဒေါင်းဖြစ်ရင်လည်းခွတ်ဒေါင်းလူဖြစ်ရင်လည်းတည်ရတန်ရတဲ့လူဖြစ်ပါစေလို့တေဂါနီမှာဆူတောင်းပြီးတော့ခေါင်းအေးအေးထားစမ်းမှာကိုအေးဆောင်ကျွန်ုပ်ဤမိတ်ဆွေကြီးကိုင်ကာကကျွန်ုပ်အားမိမြမင်းအားပေးတော်လဲကျွန်ုပ်မှာမူတရားမိအရေးကိုမျှော်တွေး၍မဆားနိုင်မတောက်နိုင်ဖြစ်ရုံများမကအချင်းရှိတိုင်းငိုကြွေး၍သာနေလေ၏တနေ့တစ်နေ့ကျွန်ုပ်သည်အကျဉ်းသားတစ်ယောက်လာပေးသောထမင်းကိုမစားဘဲပြန်၍ပေးလိုက်ပြီးနောက်ငိုကြွေး၍နေလေ၏ကိုင်ကမမှုအလူအိမ်တွင်စားတော့သည့်အလားမိန်ရှက်စွာစားတော့လေသည်ထမင်းစား၍ပြီးသောအခါ၌စေဘော်လိတ်ကိုဖွာဆိုင်လျက်တန်တိုင်းကိုမိကကျွန်ုပ်အားစိတ်စိတ်ကြည့်ပြီးနောက်ကျုပ်ကတော့အေးအေးစိစိတီးရမလားမှတ်နေတာခင်ဗျားမင်းကတော့စိတ်မချမ်းသာဘူးဗျာကဲကဲဒီလိုလို့ဘာမှမဘူးနဲ့ကျုပ်တာဝင်ထားလိုက်ခင်ဗျားမသေးစရာဘူးဟုဆိုလိုက်လေသည်ကျွန်ုပ်ဒီကိုရင်ကားဤစကား၌ခင်ဗျားမသေးစရာဘူးဟုသောအချက်ကိုကြားလိုက်ရသဖြင့်ငူနီယာမအငိုရက်ကတကယ်ပြောတာလားကိုရင်ကားရဲ့ဟုမေးမြန်းမိလေသည်တကယ်ဘောကိုေးဆောင်ကျုပ်နဲ့ခင်ဗျားဒူးရက်ခက်ခဲကိုဒူးဟာကူညီဖို့ဂရီးပြုထားကြတဲ့ပြာဒနာရက်ဂီတာမိတ်ဆွေတွေဖြစ်နေကြပြီပဲအခုလိုခင်ဗျားခံစားနေရတဲ့စိတ်ဒုက္ခကိုကျုပ်ကကူညီရမှာပေါ့ဟုကိုရင်ကကပြောလိုက်လေသည်တကယ်ခင်ဗျားတကယ်ပြောရနော်ကျုပ်ကိုစိတ်ချမ်းသာလီစဲနေရမဟုတ်ဘူးနော်ဟုကျွန်ုပ်ကပြောရခေါင်းအေးအေးထားစမ်းမှာကိုကြီးဆောင်ကျုပ်တကယ်ပြောနေတာပါကျွန်ုပ်ဒီကိုရင်ကကြီးစကားကြောင့်အထူးဝဲမြဝန်းတာဖြစ်သွားရလေတော့သည်ထရွေပင်လက်ကုတ်လက်ဝါးတီး၍ကမိလေတော့သည်ဟုဆိုရင်ပို၍မှန်ပေမည်ကျွန်ုပ်ဒီပျော်ရွှင်စွာကရွေနေရမှမိုးပန်းလာပြီးနင်ရက်နာလာပြီးနောက်စဉ်းစားမိသည်မှာငါသည်လူဖြင်းလူညံ့တူးပါလားတရားတော်မည်ဟုစိတ်ဆင်းရဲကြရ၏ယခုတခါကိုင်ကားဆိုသူကမတည်စီရပါဘူးဟုအာမခံလိုက်သည့်အခါ၌အတိုင်းထက်အလွန်ဝမ်းသာ၍ကာမြားပင်ကမိပေသည်အမှန်စင်စင်ငါအာမသိစီရပါဘူးကျုပ်တာဝန်ထားလိုက်စမ်းပါဟုတာဝန်ခံသူမှလည်းငါကဲ့သို့ပင်ကျိုးတိုက်တွင်သို့ရောက်နေသည့်ကျိုးစဉ်တရားမဲ့သူဖြစ်ပေသည်သူကငါထက်ဘာမှမထူးသူဖြစ်ပါလျက်ငါသည်သူ၏တာဝန်ခံစကားလေးကိုကြားလိုက်ရသည့်အခါဝိမျှဝင်သာဖြစ်ရပေသည်တကားဟု၍ဖြစ်ပေသည်ကိုင်ကာကမူကျွန်ုပ်အားတည်ငြိမ်စွာကြည့်လိုက်ပြီးနောက်ထောင်ကလွတ်ဖို့ဆိုတာထောင်ဖောက်ပြရမှာပဲကိုေးဆောင်ဟုပြောလေဖောက်လို့ကလွယ်ပါမလားကိုင်ကဟုကျွန်ုပ်ကပြန်၍မင်းမိလေသည်ကိုလူတို့ဒုံမဝေးတော့ဘူးပြေးရမယ်ကိုလူတို့ထွက်ပြေးရမယ်ဟုညီသည့်ချိန်ကကျွန်ုပ်တို့ဤကိုရောက်နေသည်မသိ
ကြာကိုစိတ်ပွားသည်အားတက်သည်ရောဝင်ရောက်ပြောဆိုလေသည်ခမရောက်လိုက်မလားဟုကိုင်ငါကမေးရာကိုစိတ်ပွားကခန်းကိုပြင်းပြင်းစွာခံရလိုက်ပြီနောက်ကြောက်တော်မလိုက်နိုင်ဘူးကြောက်ကလောက်ခါနီးနေပြီပြီးတော့လူတယောက်စီကပညာတစ်ခုသင်နေတာမဆုံးသေးဘူးအေးအေးဆေးဆေးမှပဲထွက်တော်မယ်ကိုလူတို့ကတော့ဒီလိုမဟုတ်ဘူးထွက်ရင်ကြောနဲ့ထွက်ရမယ်သူတွေဆိုတော့ကြံတဲ့နဲ့ ထောင်ထဲ၌ကျောင်းထဲထွက်ရမယ်ဆိုသည့်ဝေါ်ဟာရမှာအသက်ခံရမည်ဟုဆိုလိုခြင်းဖြစ်ပေသည်ဤကစာရေးသူ၏စကားချက်ထောင်ဖောက်ဖို့အကြောင်းကိုဘာရာရှိမှပြောဆိုကြတာကတော့ကိုစိတ်ဖွားလိုဘာရာနဲ့ကျုပ်တို့လိုအချင်းသားတွေပဲရှိလိမ့်မယ်ထင်တယ်ဟုကိုရင်ကပြောလေသည်ဒါဒီလိုလေးဗျာကျုပ်ကလည်းခင်ဗျားတို့ရဲ့ဗျာဒနာရက်ဂီတာမိတ်ဆွေစီးနေကို ဝင်လိုက်တဲ့သဘောပေါ့ဒီတော့ထောင်ကလွတ်ထွက်သွားဖို့ကိုတော့ကျုပ်ကြံပေးပါမယ်ရှာကိုစိတ်ပွားရဲ့ဖြစ်မြောက်လုပ်ပေးကြမှာဗျာအာကိုပါရစေဟုကျွန်ုပ်ကတောင်းပန်ရလေသည်ကိုလူကတော့အာကိုပါရစေဆိုတဲ့စကားကိုတသက်လုံးပြောနေမဲ့လူပဲကိုကိုယ်တိုင်းလဲအာကိုခံထိုက်တဲ့လူဖြစ်အောင်ကြိုးစားစမ်းပါဗျာဟုရှာစိတ်ပွားကကျွန်ုပ်အားဆုံးမတော်လေးတယ်ပြောဆိုလေသည် အကူခံထိုက်တဲ့လူပြောင်ဘလို့လို့ရမှာလဲဆရာကိုစိတ်ပွားရဲ့ကိုလူကဒုံဝေးသေးတာ哦ဒါဝင်ယူတတ်တဲ့စိတ်ထားမျိုးထားရတယ်ဒီလိုစိတ်မျိုးမရှိတဲ့သူကသူတမားကိုကြီးအာကိုနေမှာပဲကဲကဲဒါတွေထားလိုက်တော့ကျုပ်သွားမယ်ဟုဆိုကကိုစိတ်ပွားသည်ကျွန်ုပ်တို့ထံသို့လုံးဝလာရောက်ခြင်းမရှိတော့ပဲကျွန်ုပ်ဒီကိုင်ကအကျိုးကြောင့်တည်လို့၍မေးမြန်းတော့လေ ကျုပ်ကလည်းခမည်းတော်တူတူကြိုးလိုက်ထဲမှာနေနေရတာပဲကိုေးဆောင်ကိုစိတ်ပွားဘလို့ကျင်နေရဲ့ဆိုတာတိကြတော့ဘဲသိပါမလဲဒါမဲ့စိတ်ချပါဗျာဒီလူကကိုကြီးမဲ့ဆိုရင်တကယ်ကိုကြီးတတ်တဲ့လူသားမျိုးဆိုတာသူ့ကိုမြင်ကလေးကကျုပ်တော်တည်နေတယ်ဟုသာဖြေလေ၏ရှာကိုစိတ်ပွားမလာတော့ဒီမှာနှစ်ပတ်ခန့်ရှိပြီဖြစ်သည်ကျွန်ုပ်ဒီကိုစိတ်ပွားအားအမျော်ကြီးမျော်မိလေသည်ထိုနေ့ကနနက်ပိုင်
ทางมูเดียวเนี่ยทางวาระเนี่ยกูจุยอะไรดีทุกทางมูกูจะโน้กางสวัสดีบัดดีจะโน้อาจุได้ตัวเองตัวเองแค่ตัวทางมูเป็นเพื่อเลยดีใช่ป่ะบ่ะไม่ใช่หรอกจ้าเบี้ยมีอะไรอย่างมาลูกกูงงอ่ะพี่เลยว่าอะไรเดียวกันเฮียใช่แต่ละส่วนใช่ส่วนใช่แบบพี่ปุ่นไม่เจอเนี่ยเจอเนี่ยทั้งตัวไหมกูวิ่งหาเลยดีเจอเนี่ยทั้งตัวเจ้ามือบู เจ้าเนี่ยทัวร์ทัวร์เชิญเจ้าเนี่ยทัวร์ทัวร์จ้ามือบู่ก็รู้ด้วยว่าเราเท่าเนี่ยยาวเนี่ยเจ้าหน้าส่วนเจ็บไปนั่งได้จ้าละกูกูเองอ่ะก็เปลี่ยนเลยดิเอามาลูบ่าวอะไรกันเด็กก็เพื่อนเส้นเด็กก็เพื่อนเส้นหูสูงก็แต่เด็กก็กูเพื่อนเลยดิตัวยาวเนี่ยทำมือก็วาระมีอ่ะเฮ้เฮ้มาแล้วเนี่ยหูสูงเลยแต่เพียงมีดูมาไม่รู้เว้ยไปกูเองอ่ะกูจู่ได้จ้ามา เท่าใจเลยดิโกงเงาเปลี่ยนตัวยาวเลยทำมือกันงี้สามสิบละหูขอบใจอีจะโน้กันสิบาทเลยเขมียาหูพี่ไล่เลยจะโน้กูว่าเท่าใจอีนอกจากไปก็สั่งเล็ดเดินสับปามเช่เจสุจะมาเช่จะมาตุจาวา